ဒီနေ့ပြည်သူ့ကျန်းမာရေးလုံခြုံရေးချမှတ်ပေးတော်ဘူးလို့တာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ကွန်မင်းညိုကပေးပို့ထားပါတယ်ရှင် အခုလာမယ့်ပကိုးတိုင်းပြည်သူ့ကျန်းမာလုံခြုံရေးအခြေအနေအနေနဲ့ရဲတပ်ဖွဲ့ကိုတစုတစည်းတဲ့အစဉ်နဲ့ရှိနေဖို့ရည်ရွယ်ပြီးဘိုးမင်းတဲ့တစ်ခုတည်းမှာပဲရဲလုံခြုံရေးကိုထားရှိမှာဖြစ်ပြီးကျန်တဲ့ရေကစားမင်းတဲ့တွေမှာလုံခြုံရေးမပေးတော့ဘူးလို့တာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်ဟိုမင်းတဲ့ကတော့ကျွန်တော်မပေးလို့မရဘူးအဲ့မှာတော့ကျွန်တော်ပြောပါလို့ပြောတာပါနောက်ထပ်အခု
ပြီးတော့အနာဥရှိခုနှစ်ယောက်ရှိရအောင်နော်ဟလာလို့ရတယ်ကျွန်တော်ပြီးတိုင်ပဲမလို့တော့ဘူးအေးတောင်းကြတာလို့ဆိုလို့ရှိရင်စုဖွဲ့ဖို့လေကျွန်တော်တို့ကလည်းချုပ်ရည်ရည်ပါတယ်ခက်ခဲလေးတွေကျွန်တော်တို့ရှိတယ်အေးအောက်အေးအောက်ကျွန်တော်တို့ကအေးအောက်စုစုစည်းစည်းနဲ့ကျွန်တော်တို့ခေါ်ပြီးအသုံးချတဲ့ပုံစံရှိတယ်ကျွန်တော်လူမျိုးကြီးကိစ္စတို့တည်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 တက်ပြီးစဉ်းစားလို့ရမယ်လက်တွေမှ
ပြောရပေါ့နော်တော့ပင်နယ်လည်းပဲဒီမန္တလေးမှာရှိတဲ့ကလေးတွေကတော့ယူကောင်းဝင်းမပါရတော့နည်းနည်းတော့အားငယ်သွားမယ်လို့ထင်တယ်။တင်ကကောလည်းအနေနဲ့စစ်စစ်တီတီတွေတက်တာတို့ဘာလို့အပြင်ကိုလာတက်ဆိုင်ရလာတာဝန်ရှိတဲ့ကျွန်တော်တို့ခရိုင်လုံခြုံရေးတပ်ဖွဲ့ဘုန်းနံပါတ်တွေမြို့နယ်အုပ်ချုပ်မှုရုံးဘုန်းနံပါတ်တွေဘီနိုင်းလေးတွေနဲ့ကျွန်တော်တို့နန်းနဲ့တွေပါလို့ဒါတော့ထောင်ပြီးတော့
ြံအတွင်းမှာဒုက္ဓလက်နက်တွေရှာဖွေဖမ်းဆီးပေးဖို့လိုအပ်တယ်လို့အုပ်ချုပ်ရေးမှူးတစ်ယောက်ကပြောပါတယ်။ဒါကမှအေးချမ်းပြောဖို့ပဲစီကရင်းရရှိအောင်ဒုက္ဓလက်နက်ကိုသူတို့ပြောနေတယ်ကိုမျိုးတွေရှာမယ်ဆိုတော့ကျွန်တော်တို့မျိုးကခုအောင်ရန်တို့ပေါက်ခေါက်တို့ကပတ်လာတော့အဲ့အဝင်ထွက်ဒီမှာပါဒုက္ဓလက်နက်တို့ရှာတယ်နောက်တော့ရင်အင်္ဂလန်နဲ့မပြည့်စုံတဲ့မော်တော်ယာဉ်တွေပေါ့အဲ့ပေါက်ဝါးရေကဝင်းဝင်းမပြည့်တော့ဘူးနောက်ပဲစီးမှာကျွန်တော်တင်ပြပါမယ်။အဲ့ဒါကြီးလုတ်ပေးစင်တာပေါ့ပြင်းပြမှာပြီးခဲ့တဲ့နှစ်တကြံကမတ်လ29ခုတင်ပြခဲ့ရာ24ခုခွင့်ပြုခဲ့ပါတယ်ဒီနှစ်မှာတော့မတ်လ28ရက်နေ့အထိမတ်လ22ခုခွင့်ပြုထားပြီးနောက်ထပ်5ခုလာတင်ဖို့ရှိသေးတယ်လို့မြို့နယ်အုပ်ချုပ်ရေးမှူးဌာနကသိရပါတယ်ကျွန်တော်မင်းညိုပါခင်ဗျာ